Idol Matte Cushion Vitamin C နဲ့ EPA ဝင်တာကြောင့်အသားရေကိုဖြူဝင်းနူးညံ့စေတယ်။အဆိပ်ပြန်ခြင်းကိုလည်းထိန်းပေးတယ်။ SPF 50 PA++++ ပါဝင်တာကြောင့်နေလောင်နံကိုလည်းကာကွယ်ပေးတာမို့နေရောင်နဲ့ရင်းရဲဝဝလှလှပပထွက်လို့ရပြီပေါ့။ Camela for healthy skin ရလကတော့အပတ်တိုင်းကိုကျွန်တော်မျောလင့်ပါတယ်။ဟိုအဆိုးလည်းမျောလင့်တယ်ပေါ့နော်။ဟိုဒါအဆိုးလည်းတွေးထားတယ်ပေါ့။ဟုတ်ဒါဒီဘက်လည်းတွေးထားပြီးသားပေါ့နော်။ဒါမဲ့လည်းဖြစ်သွားတယ်မဖြစ်သွားဘူးပေါ့မူတည်တာ။ဒါမဲ့ကျိုးတော့တွေးပြီးသားပါ။ဟုတ်။ကျွန်တော်မနေ့ကဒီဆိုရှင်ပြိုင်မှုကကျွန်တော်ဝိရီအားလုံးထဲမှာအားရဆုံးပဲ။ဟုတ်ကဲ့အားရဆုံးပဲ။စိတ်ကစားမှုကကျွန်တော်ကဟိုဒီဒါတော့တပတ်ကိုတယောက်ပြုတ်မယ်ဒီဘက်နှစ်ယောက်ပြုတ်မယ်အဲနှစ်ယောက်ပြုတ်မယ်နှစ်ယောက်လဲကျွန်တော်ကကြိုပြီးတော့တွေ့ထားပြီသားကျွန်တော်ဟိုအဖြစ်ပေါ့နော်အဲအတွက်ကြောင့်ဟိုတကယ်လို့ဖြစ်လာခဲ့တော့ကျွန်တော်ဟိုမခံစားဘူးပေါ့နော်ဒါအများကြီးပေါ့မခံစားဘူးဟုတ်ကဲ့ဒီပြိုင်ပွဲမှာအတွေ့အကြုံတွေအများကြီးရတယ်ပေါ့နော်ပြောင်းလဲမှုကတော့ကျွန်တော်အဲအတွေ့အကြုံတွေတဲ့ပေါ့နော်အတွေ့အကြုံပြီးတော့ဒီမှာဟိုအမြင်ကျယ်မှုပေါ့နော်ဒါကျွန်တော်ဘွားတော်တော်အများကြီးပြောင်းလဲမှုတွေရရှိပါတယ်ဗိုလ်ရင်စနစ်နဲ့ကိုကျွန်တော်သဘောကျပါတယ်ဘာဖြစ်လို့လဲဆိုတော့ဒီဟိုတနိုင်ငံလုံးကချစ်ခင်အားပေးတဲ့သူဟိုဟို idol ဖြစ်ပေါ့နော်ရွေးချယ်တာဆိုတော့ဒါစကလုံးကလည်း idol ဆိုတော့ဟိုဒါဖြစ်တင်ပါတယ်ကျွန်တော်ကတော့ဗိုလ်ရင်စနစ်ကိုကြိုက်ပါတယ်ဟိုဒါကိုလုံးအများပြည်သူတနိုင်ငံလုံးကြိုက်နေတက်လို့ပေးတဲ့သူဆိုတော့ဟုတ်ကဲ့ကောင်းပါတယ်ကြိုက်တယ်ကျွန်တော်ဒီမှာကျွန်တော်မှလိုအပ်ချက်တွေအားသာချက်တွေရှုအမယ်ဟာတွေကျွန်တော်ဟိုဒီမှာဆရာဆရာမတွေကဟိုတင်ယူခွင့်ရတယ်အဲ့အရာတွေကိုကျွန်တော်ပြန်ပြီးတော့ကြိုးစားအားထုတ်ပြီးတော့ကျွန်တော်အကောင်းဆုံးဟိုအနုပညာကိုကျွန်တော်အကောင်းဆုံးကျွန်တော်မှရှိတဲ့အနုပညာကိုချပြမှာပါဟုတ်ဒါလည်းကံတရားရှိစီတော်နော်ဟိုကျွန်တော်ရွေးချယ်ခဲ့မယ်ဆိုရင်တော့ကျွန်တော်ဒါပြန်ကြိုးစားမှာပဲဟိုအဲ့လိုကြီးတော့ကျွန်တော်မမျော်လင့်ထားပါဘူးဒါပါကျွန်တော်ဟိုအားပေးတဲ့ချစ်ခင်အားပေးတဲ့သူဒီကကျွန်တော်ဒီလိုဖြစ်စေချင်တယ်ဆိုတော့ကျွန်တော်ဆက်ပြီးတော့ကြိုးစားပါမယ်ပေါ့နော်ဟုတ်ဟုတ်ကဲ့ဆက်ပြီးတော့ကြိုးစားပါသူတို့ကဟိုဟို1 day ရတယ်ပေါ့နော်ဟို1 day ကြာပါနဲ့ဒါဒါတော့ပြုတ်မှာပဲလေပြန်ဝဲဆိုတော့ဟုတ်ဆက်ပြီးတော့အကောင်းဆုံးကြိုးစားကြပါလို့ဟုတ်ကျွန်တော်ကအကုန်လုံးအားပေးတယ်ဒီ finalist 7 ယောက်လုံးကျွန်တော်အားပေးတယ်အားလုံးနဲ့လေးစားတယ်အားလုံးမှာသူကောင်းခွက်ဒီကောင်းခွက်တွေရှိတယ်ကျွန်တော်အဲ့ရပညာတွေလည်းရတယ်ပေါ့နော်အဲ့တို့ကအားလုံးကိုကြိုက်တယ်အားလုံးကိုအားပေးတယ်ဟုတ်ဒီက angle ရဲ့ comment တွေနဲ့ပတ်သက်ရင်ရော comment ပြောချင်တာရှိတယ်ဘာမှမရှိပါဘူးအန်ကယ်ကဒီကျွန်တော်တို့ဒီဂီတလောကဖြတ်တန်းလာတာကျွန်တော်တို့ဆယ်စုကျွန်တော်တို့အသက်နှစ်ပြန်သာလောက်ရှိတယ်ပေါ့နော်အဲ့တော့ကြောင့်ဟုတ်ကဲ့သူပြောတာတွေပဲကျွန်တော်လိုအပ်တာဖြစ်ပြီးတော့ဟိုကျွန်တော်မှရှိတာအကျိုးစားမယ့်ဟာကိုကျွန်တော်ဆက်ပြီးကျိုးစားမှာပဲအကျိုးကျေးဇူးသင်ခန်းစာတော့အများကြီးပဲကျွန်တော်ဘွားနဲ့ချီပြီးတော့ရပါတယ်ဟုတ်အဲ့ဒါတော့ပြောမယ်ဆိုရင်တော့အများကြီးပါပဲဟုတ်ပြိုင်ပွဲမှာဒါပြိုင်ပွဲလို့ခေါင်းစဉ်တက်ထားပြီမဲ့ပြိုင်ဆိုင်တယ်လို့သဘောမထားကြပါနဲ့ကျွန်တော်တို့အခုမောင်နှမတွေအကုန်လုံးလဲဒီမောင်နှမတွေလိုပဲနေတာပေါ့နော်ပြိုင်ဒါရန်သူလိုသဘောမထားပါဘူးပြိုင်ဘက်လိုသဘောမထားပါဘူးဟုတ်ဒါအကောင်းဆုံးတစ်ပတ်နဲ့တစ်ပတ်မှဟိုကိုယ့်ကိုယ်ကိုပဲရှင်ပြိုင်ကြတာပေါ့နော်အားလုံးကဒီပရိသတ်ကိုအကောင်းဆုံးဖျော်ဖြေနိုင်ဖို့ပဲကြိုးစားကြတဲ့သူတွေအဲ့အခုဒါမဲ့ Idol Season မှာလဲပြိုင်မဲ့သူတွေကကိုယ့်ကိုယ်ပဲပြိုင်ကြပါပြီးတော့ဟိုအကောင်းဆုံးဖြောပြေတင်ဆက်နိုင်ဖို့ကိုပဲကြိုးစားကြပါလို့ဟုတ်ကဲ့ကျွန်တော်ဟိုအားပေးရှင်တယ်ပေါ့နော်ဟုတ်